ညံ့မှုပေါင်းကောင်းကြီးမင်္ဂလာပေါင်းတက်ရောက်ပါစေခုကျွန်တော်တင်ပြမယ့်ကောင်းစဉ်လေးကတော့ကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေရောအခြားဘာသာဝင်သူတည်တည်တွေပါမကြည့်မဖြစ်တုံးဝင်တဲ့ကုရ်အန်ကျမ်းတော်များနဲ့ဟာဒီသ်အိုးဝါဒမှတ်တမ်းများဆိုင်ရာမီဒီယာအက်ဒရက်စ်လင့်လေးပါကျွန်တော်အစ္စလာမ်သာသနာမှာကျမ်းတော်များကုရ်အန်ကမှတ်ချုပ်ပါအမှားနဲ့မှန်ခွဲခြားသောမှတ်ချုပ်နောက်ဆုံးဆုံးဖြတ်ဖြစ်ပါတယ်ဒီတိုင်းမဲ့တမန်တော်များဟာဒီကုရ်အန်ကိုနားလည်ဆုံးဖြစ်တဲ့အတွက်တမန်တော်များရဲ့အပြောဆိုလုပ်ရတွေဟာကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေအတွက်စံနှုန်းနေဖြစ်ပါတယ်တော့အဲ့ဒီနှစ်ခုပေါ်မှာအခြေခံပြီး Islamic Law Islam တရားဥပဒေဆိုတာတိစောက်ထားပါဖေကာဓမ္မတတ်တွေရဲ့သဘောကတော့လီဒီကိစ္စပါဒါကတော့လူသားပညာရှင်တွေကဒီကုရ်အန်ကျမ်းတော်မြတ်နဲ့တမန်တော်များကနော်ဩဝါဒမှတ်တမ်းတွေပေါ်မှာအခြေခံပြီးဆိုတာဒလိတော်တွေမှာအခြေခံပြီးတော့ เนาะธรรมตัดดีเนาะကျွန်တော်တို့ဖြစ်ပါတယ်အကယ်၍လူသားပညာရှင်တွေကြားထဲမှာကွယ်လွယ်ချက်ရှိခဲ့ရင်ပါလို့မလဲကျွန်တော်များကိုရာဆူရာနံပါတ်၄မျိုးသမီးရကဏလမ်းညွန်အာယတ်တော်59ခုမှာဖိုင်တနာဇာတုံဖီရှိုင်ဖာရုဒူဟီလာလာဝါရာဆူအဲ့တော့ဒီပညာရှင်တွေကြားထဲမှာအကြီးကဲတွေကြားထဲမှာဓမ္မတအကွယ်လွယ်ပေါ်ပေါက်လာမယ်เนาะအငင်းခုပေါ်လာမယ်ဆိုရင် အဲ့ဒီကိစ္စနဲ့ပတ်သက်လို့ဖာရုဒူဟီလာလာအလာအပြန်ရည်ညွှန်းမှာဝါရဆူလူရှင်မြတ်ရဲ့တမန်တော်ကိုပြန်ရည်ညွှန်းမှာဆိုရာကကုရ်အန်နဲ့ဆွန်နာကိုပြန်ရည်ညွှန်းမှုဘသူရဲ့အဆိုဟာเนาะကုရ်အန်နဲ့တမန်တော်မြတ်ရဲ့စံနှုန်းတွေနဲ့အကိုက်ညီဆုံးဖြစ်တယ်လေအဲ့ဒီပုံမှာကျွန်တော်လက်ခံရတာပါကိုယ့်ရဲ့ဆရာဆွဲပုဂ္ဂိုလ်ဆွဲကျောင်းတော်ဝါဒဆွဲနဲ့ကျွန်တော်တို့ ဖြစ်ရှင်းလို့မရပါဘူးမွတ်စလင်ပိုင်းဒါကအစ္စလာမ်ရဲ့အလွန်ထူးခြားတဲ့ပြဿနာဖြစ်ရှင်းနေပါဒါကြောင့်ကျွန်တော်များကိုယ်တိုင်ကိုကျွန်တော်တို့ဟာမှတ်ကြောက်နေတဲ့အတုံးချတဲ့ခါမှာအလွန်အရေးကြီးပါတယ်အဲ့တော့ဒီမှာသတင်းကောင်းလေးတစ်ခုပေးချင်တာဟိုတုန်းကဆိုရင်ကျွန်တော်တို့ဟာเนาะကိုယ်တိုင်ကျွန်တော်များနဲ့ပတ်သက်တဲ့စာအုပ်တွေကျမ်းတွေအများကြီးဝယ်ရတယ်ဈေးလဲတော်တော်ပေးရတယ်ခက
အခုဆိုရင်နော်ဒီလင့်လေးတစ်ခုပါကျမ်းတော်များကိုရန်ရဲ့အာရဗီစကားလုံးနေတရားတွေစီမင်းနေနော်ဘာသာပြန်နေအမြောက်များကိုဒီလင့်လေးတစ်ခုထဲမှာကျွန်တော်တို့လွယ်လွယ်ကူကူနဲ့ရှာလို့ရပါပြီရိုးရိုးမဟုတ်ဘဲနဲ့အလွန်အသုံးဝင်တဲ့ကိစ္စပါအလွန်အသုံးဝင်တယ်ဥပမာဆိုရင်အလာဆိုတဲ့စကားလုံးကိုရန်ထဲမှာဘယ်နှလုံးရှိလဲသိကြင်တော့ကျွန်တော်တို့ရှာလို့ရတယ်ဆွက်လတ်ဆိုတဲ့စလုံးဘယ်နှလုံးလဲမိုးကောင်းငင်ဘယ်နှလုံးလဲကဘာကျိုးဘယ်နှလုံးလဲရေးဘယ်နှလုံးလဲစသဖြင့်ပေါ့စစ်ဘယ်နှလုံးလဲငိမ့်ညာရေးစသဖြင့်အာရဗီဝေါ်ဟာရနော်ဘယ်နှလုံးပါရေအစလွယ်လွယ်ကူကူနဲ့ကျွန်တော်တို့ခလုတ်နှိမ့်ုံနဲ့ရတယ်နှလုံးဆိုရင်အရင်တော့ကျွန်တော်တို့ဒေါက်ရှော့နော်အဲဒီစကလုံးတစ်လုံးအတွက်ကိုတစ်ခါကြတမနယ်လုံးကိုငယ်တစ်ခါကြတရက်လုံးကိုနဲ့စကလုံးတစ်လုံးအာဒီစလုံးတစ်လုံးကကိုရန်ရဲ့ဘယ်နေရာတွေမှာရှိသလဲရှာရဖွေရနော်အခုဆိုရင်ဒါလေးလာသူတွေအတွက်ကောသူ့တေသီတွေအတွက်ပါအလွန်အစစ်မြင့်နဲ့ဒါကတော့ကောမှာတကယ်သုံးကြည့်မှဘလောက်အသုံးဝင်နေဆိုတာသိပါလိမ့်မယ်နော်အဲ့တော့ဒီကတော့ဘာလဲဆိုတော့နော်ကျွန်တော်တို့ corpus.quran.com နော် corpus.quran.com ဖြစ်ပါတယ်နော်သုံးကြည့်ပါအခုမှဆိုလို့ရှိရင်နောက်ခုခေတ်သူတည်တည်တွေအတွက် scientific miracles in the Quran ကုရ်အန်မှာပိတ်ပန်အပွေများပေါ့လေဟိုလုံခဲ့တဲ့နှစ်ပေါင်း1400ကျော်တည်းကအလာကဘယ်လိုလောကကြီးကိုစကြဝဠာကြီးကဘာကျိုးမမိုးမြေနေလာပြီးဘယ်လိုဖန်သိနေဆိုတော့ဖန်သိမှုနဲ့ပတ်သက်တာအခု20ရာစု21ရာစုအဲ့ဒီမှာတစတစတွေ့လာသိပ္ပံပညာဒီအရင်းနဲ့ပတ်သက်လို့အချက်လက်တွေနော်ဒီတိုင်းမဲ့ mathematical miracles သင်္ချာပိဒဆိုင်ရာ miracles အဲ့ဒါကြတော့သိပ္ပံပညာလို့မဟုတ်ဘူးကိုမျက်စိနဲ့ကိုလက်နဲ့နော်ဒီဘီရခရာလေးတွေစကလုံးတွေဝကြတွေရည်တွက်ပြီးတော့အာဟောပဲကိုရံထဲမှာနော်ဆရာတို့အခရာတစ်လုံးဖြည့်လို့မရဘူးထုတ်လို့မရဘူးဘောဟာရတစ်လုံးအစ်စ်ထည့်လို့မရဘူးထုတ်လို့မရဘူးအားလုံးထိချုပ်တာဒီတိုင်းမဲ့เนา
ဥမာဆိုလို့ရှိရင် multiple 19ပေါ့အလိုက်ကသစ္စာတအရှာအမြောက်16ခန်းနဲ့ပတ်သက်လို့ကုရ်အန်ကြီးရဲ့ကွန်ရက်ဖြစ်နေတာတခါဓမ္မတော်နူရလစတန်ရဲ့နဘူဝတ်တမန်တော်တတန်တရားဟောတတန်950လို့မပြောဘူးတထောင်မှာအနှုတ်90လို့ပြောတယ်အဲ့တော့ဒီမှာ minus 50ပေါ့ဒါနဲ့ပတ်သက်လို့ကုရ်အန်ထဲမှာ minus 50ဆိုတဲ့ဒီကိင္ကနာဘလို့ထိမ့်ချုပ်ထားတယ်ဒီတိုင်းပဲနော်အခင်ယေရှုရဲ့နောက်ပိုင်းတပန်နိစာလေးစာမြင့်နောက်ပိုင်းခေနော်အဲ့ဒီမှာလူငယ်တစုပဝင်းတိညာရှယ်လေးဖြစ်လာတဲ့နန်းတွင်းကအရာရှိတွေလူငယ်တစုနော်ဆက်နေလို့မရတော့ဘူးနောက်ဆုံးသူတို့နန်းတွင်းကနေထွက်ပြေးရတာလူငယ်တစုနဲ့ခွေးတကောင်အစွားပဲကလိုင်လူနေလူများပေါ့နော်သူတို့လိုင်လူတွေရောက်သွားတယ်အိပ်ပျော်သွားတယ်ဘလောက်အိပ်ပျော်သွားလဲ309နှစ်လို့ခေါ်တာကမပြောဘူး300အပေါင်း9နှစ်အဲ့တော့အဲ့ဒီလိုပေါ့နော် mathematical miracles ကိင္ကနာဆိုင်ရာနဲ့နောက်တစ်ခါသိပ္ပံဆိုင်ရာသမိုင်းဆိုင်ရာချစ်ဆက်မှုတွေနော် numeral miracles ပေါ့ဘာမှမခုနေ90ခုနေရ9000တထောင်နဲ့ပေါင်းတထောင်နော် 5000 အဲ့လိုကိင္ကနာနေတစ်ခါပါအဲ့ဒါတွေရထူးခြားချက်တွေနော်အဲ့တော့ဘယ်နှလုံးပါတယ်လဲဘယ်နေရာပါတယ်လဲဒီနေ့အဲ့ဒါတွေကိုလိုက်လို့မပြီးတော့ဒီနေ့ကဘာတုတေတီရာဒီနေ့ကုရ်အန်ကြီးဟာအလ္လာဟ်ထံကချပေးတဲ့ကျမ်းဆိုတာကိုနော်တုတေသနာတွေအဲ့တော့ဒီဟာကကျွန်တော်ကိုယ့်ဟာကိုနော်ဟိုသိပ္ပံခဲ့သူမဟုတ်ဘူးမျက်မြင်မျက်စိနဲ့လက်မျိုးလေးနဲ့အလုံးလုံးလို့ရတဲ့ကိစ္စကုရ်အန်ကအလ္လာဟ်စီယာဖန်သင်းရှင်စီယာဆိုတဲ့နော်အဲ့တော့ဒီ corpus.quran.com ဟာနော်အလုံးကိုအသုံးဝင်တဲ့ဒါက link တစ်ခုဖြစ်ပါတယ်เนาะ software တစ်ခုလည်းဖြစ်ပါတယ်เนาะအားလုံးဒါကသုံးဆက်ကြည့်ပါသုံးဆက်တဲ့ဒီတိုင်းဘယ်လောက်ထူးခြားလဲဆိုတာတွေ့ပါလိမ့်မယ်တန်ဖိုးဖြတ်လို့မရဘူးเนาะဒါနဲ့ပတ်သက်လို့เนาะအတိပေးတဲ့အမေရိကန်ကဆရာဦးစိုးတွေငင်းငယ်လက်စကိုလည်းအထူးကျေးဇူးတင်ပါတယ်เนาะကျွန်တော်ရှာနေတာကြားပြီးနောက်ဆုံးဒီလိုကျွန်တော်အတိပေးပါတယ်နောက်တစ်ခု .com ကတော့ sunna.com ဒီနေ့ဟာဒီကျမ်းကြီးတွေเนาะကျွန်တော်လည်းဒီမှာအများကြီးနောက်မှာကိုရိုနီယာဆုရတာလုံခဲ့တဲ့အနည်း30လောက်40လောက်တည်းကစာပြီးဆုရတယ်နော်အဲဒီတော့ဘုံမှာပြီးမှလွယ်လွယ်ကူကူမရဘူးနိုင်ငံခြားကနေပြီးတော့နော်ကိုလိုခါရီကနေခက်ခက်ခဲခဲတည်ရတယ်ဆုရတယ်ကြမ်းကြီးတွေနော်နေရာလည်းအခုအများကြီးပေးထားဒီ sunna.com နဲ့မှလည်းဒီတိုင်းပဲဒီဟာဒီသ်မပုခါရီချံမွတ်စလင်ချံတေရမီဇီချံအဘူဒါဝချံစသဖြင့်ဒီချမ်းကြီးတွေအတွဲပေါင်းမြောက်များစွာကို sunna.com sunnah.com sunna.com အဲ့ဒီထဲမှာဒီတစ်ခုလေးနဲ့တင်အကုန်လုံးပြီးသွားပြီအကုန်ကြည့်လို့ရနောက်ပြီးပို့ပြီးတော့ထူကြတာပို့ပြီးတာလွန်တာကနော်အခုဆရာတို့ဝေထားတဲ့အသုံးပြုနေတဲ့ချမ်းနေရာနော်ဆရာတို့ကညွှန်းတော့မယ်ဆိုရင်ပုခါရီရောပုခါရီချံမယ်ဥပမာနောက်ဘုခါရီကျမ်းကိုညွှန်းညင်တယ်။အာဘယ်နိုင်ငံကထုတ်တာ။မာဆော်ရီယာထုတ်တာ။ဘယ်တက္ကသိုလ်ကထုတ်တာ။နော်။အာဘယ်နှခုနှစ်ကထုတ်တဲ့ edition လဲ။နော်။အဲ့တော့ဘယ်အခန်းမှာဟာဒီစ်နံပါတ်ဘလောက်ဆိုပြီးအဲ့လိုညွှန်းရတယ်။အဲ့တော့တခါတလေ publisher တို့ဒီပုံနှိပ်တိုက်တွေမတူဘူးထုတ်တဲ့နိုင်ငံမတူတဲ့အခါမှာဟာဒီစ်နံပါတ်ကိုညွှန်းတဲ့အခါမှာနော်။အဲ့ဒီကိုယ်မှာကရှိနေတဲ့ဟာဒီစ်ကတခြားနိုင်ငံကထုတ်တာလား။ရှာရတာငါတို့လက်ဝဲတယ်။သူရဲ့ဟာဒီစ်ရဲ့ခေါင်းစဉ်ကိုကြည့်ပြီးတော့ပဲလိုက်ရှာတပြေးညီဟာဒီစ်နံပါတ်ကမရှိဒီ sunna.com ကြတော့အခုကတကဘာအလုံးတပြေးညီတုံ့ပြန်ရအောင်ရှိတဲ့ဟာဒီစ်တွေဘူခါရီမွတ်စလင်တယ်ရမဇီအဘူဒါဝုနော်အစ်ဘနုမာဂျာစတဲ့ကျမ်းတွေကိုဟာဒီစ်နံပါတ်တပြေးညီဒီမှာဘူခါရီဟာဒီစ်နံပါတ်ဘလောက်ဆိုပြောလိုက်တာနဲ့တခါတော့အဲ့ညာထက်ခနဲ့ရှာလို့ရတယ်ရည်ညွှန်းတဲ့နေရာမှာလဲတကဘာလုံးနော်ဟောသူပြောတဲ့ဟာဒီစ်ဟုတ်သလားမှန်သလားနော်စစ်မယ်ဆိုရင်လဲအဲ့နေရာကိုတစ်ချက်တည်းနှိပ်လိုက်ုံနဲ့လွယ်လွယ်ကူကူနဲ့အားလုံးအသည့်နံပါတ်ကတကဘာလုံးတပြေးညီနော်လွယ်လွယ်ကူကူလေးလုတ်ထားတယ်နော်အဲ့တော့ဒီခုန corpus.quran.com နဲ့ဒီ sunna.com ဒီနှစ်ခုကနော်အသုံးချတဲ့လူတွေအတွက်လေးလာသုံးဆွဲတဲ့လူတွေစာရေးဆရာတွေတရားဟောဆရာတွေအတွက်တန်ဖိုးဘလို့မှမဖြတ်နိုင်လောက်တဲ့နော်ဒါကလက်နှစ်ခုဖြစ်ပါတယ်အားလုံးနော်အသုံးချပြီးတော့နော်သာသနာတော်ဖွံ့ဖြိုးအဖွံ့ဖြိုးကြောင်းနော်ပို့ပြီးတော့အမှန်တရားတွေဖွံ့ပြလာအောင်ဖွံ့ဖြိုးလာအောင်ဆောင်ရွက်ကြပါနော်ဒီ .com တွေထွင်သွားကြတဲ့
ပုဂ္ဂိုလ်များအားလုံးကိုလည်းအလားနော်ကောင်းတဲ့မရှိအစားပြေးပါစေလို့ဆုမွန်တော်တောင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်